โอเคဒီကနေ့တော့ကျွန်တော်တို့လို over 30ထက်ကဘဲယူပြထားကြကြဘဲကြီးစင်းတော့မိတ်ဆက်မိနိုင်တယ်တီဒီဘင်းလေးကကျွန်တော် Run V Classic ဖြစ်ပြီးတော့ EF နဲ့ဖြစ်ပါမယ်เนาะ Engine Power 350cc မှာ350cc မှာကျွန်တော်ထားကြကြခေါ်လို့ရမယ်ကျွန်တော်ညီကိုတွေ license ပါတဲ့အတွက်စိတ်ပူစရာလည်းမရှိပါဘူးကျွန်တော်ညီကိုတွေအတွက်เนาะ82ရပ်ပလက်ပါတဲ့ MT1 license နဲ့ဖြစ်ပါမယ်ကျွန်တော်တို့300ပေါ်မှာဒီဘင်းလေးကျွန်တော်ရောင်းချပေးမှာဖြစ်ပါတယ်လိုရတဲ့ကျွန်တော်ညီကိုတွေအထားကြကြဖြုတ်ချင်တဲ့ကျွန်တော်ညီကိုတွေအတွက်ကျွန်တော်ရည်ရွယ်ပါတယ်300ထပ်မှာတော့ဘုံကစမတ်ကြကြကိုထားကြကြကိုလို့ရတဲ့ဘိန်းအနေထားလေးဖြစ်ပါတယ်เนาะဒီဘိန်းလေးကိုဟိုလိုချင်တယ်လိုအပ်တဲ့ဆိုရင်ကျွန်တော်တို့ရဲ့ဖုန်းနံပါတ်ဖြစ်တဲ့202493 ခွန်9ခွန်493ကိုဆက်သွယ်မင်းများမှာယူလို့နိုင်ပါတယ်เนาะကျွန်တော်တို့ရဲ့ဆိုင်လေးကြလေးကတော့မန်လေးတိုင်းဒေသကြီးစင်ကိုင်းမြို့နယ်ပလိမြို့မြို့ဖျားအနီးမှာရှိပါတယ်ဒီဘိန်းလေးကတော့ကျွန်တော်တို့ Run FE 350cc ကို Classic Type မှာထားကြကြခေါ်ခြင်းနဲ့ကျွန်တော်ညီကိုတွေအတွက်ရှိပါအောင်မယ်เนาะအားလုံးကျေးဇူးတင်ပါတယ်ဒီဘင်းလေးကျွန်တော်ရောင်းချပေးမှာပါတယ်เนาะလိုအပ်တဲ့ကျွန်တော်ညီကိုတွေ82ရပ်ပလက်ပါမယ်82ရပ်ပလက်ပါတဲ့အတွက်ကြိုက်တဲ့နေရာကြိုက်တဲ့ပုံစံနဲ့အကိုတို့ကြိုက်တယ်လို့သွားလို့လာလို့ရပါတယ်เนาะကျွန်တော်တို့မော်တော်ဘီကိုတို့လက်ကြောက်ဆရာမလိုပါဘူး။ဒီဘင်းလေးလိုချင်ပါတယ်ဆိုရင်ကျွန်တော်တို့ဆိုင်မှာကိုယ်တိုင်ကိုကြလာရောက်စမ်းသက်ဝယ်ယူလို့ရနိုင်ပါတယ်ဆိုတဲ့အကြောင်းသတင်းကောင်းပါရင်ဒါရည်စီဆေးကြော်လိုက်ပူလာပါတယ်ကျွန်တော်ကရည်ဆေးပဲနဲ့တိုင်းကြိုက်တင်ပေးတာပါတော့ EF နဲ့ဖြစ်သွားပါပြီเนาะရှင်းတော့ ABS ပါမယ်အားလုံးကျေးဇူးတင်ပါတယ်